ကရပြည်နယ်ရိုက်ကော်မြို့မှာပြည်နယ်အစိုးရကဦးစီးလှုပ်ဆောင်နေတဲ့ဗဟုမန်တပ်အပါအဝင်မန်တပ်ကြီး၅ခုခွင့်ပြုထားပြီးမန်တပ်ငယ်တွေလည်းတိစောက်နေကြတယ်လို့ရိုက်ကော်မြို့နယ်အုပ်ချုပ်ရေးမှူးဦးကျော်မိုးကပြောဆိုပါတယ်။အရင်နှစ်တွေကတော့နောင်ရကန်နဲ့ထင်းငါးလျံကန်မှာမန်တပ်ကြီးတွေတိစောက်ခွင့်ပြုခဲ့ပေမဲ့ဒီနှစ်မှာတော့ရေကစားရေးရင်းနှီးမြှုပ်မှုဖြစ်မှာစိုးရိမ်တဲ့အတွက်ကြောင့်ကန်နာလန်မန်တပ်စောက်ခွင့်မပြုတော့ဘူးလို့ဦးကျော်မိုးကပြောဆိုပါတယ်။ပြည်နယ်အစိုးရအနေနဲ့အဖွဲ့အနေနဲ့ကတော့ဗဟုမန္တမှာဦးစီးကျင်းပတာဖြစ်ပြီးရင်းအကပြိုင်ပွဲတွေကျင်းပပြုလုပ်မှာဖြစ်ပါတယ်။အဲ့ဒီအပြင်အစိုးရအဖွဲ့ရဲ့အစီအစဉ်နဲ့နေ့စဉ်လူ3000အတွက်စတုဒီတာကျွေးမွေးမယ်လို့လည်းပြောဆိုပါတယ်။ပြည်နယ်အစိုးရအနေနဲ့တင်းညာအတွက်ကျပ်သိန်း1300ကျော်လောက်တုံးဆက်ဖို့ရှိနေပါတယ်။ဒါပေမဲ့ဘယ်လိုအတွက်တုံးမယ်ဆိုတာကိုတော့အသေးစိတ်မသိရသေးဘူးလို့မြို့နယ်အုပ်ချုပ်ရေးမှူးဦးကျော်မိုးကပြောပါတယ်။ကြံအတွက်အတုံးစိအသေးစိတ်တရားဖို့ပြည်နယ်အစိုးရရုံးကိုတွားရောက်မေးမြန်းခဲ့ပေမဲ့လည်းတာဝန်ခံဖြေကြားမဲ့သူမရှိပါဘူး။ပြီးခဲ့တဲ့နှစ်ကဗဟုမန္တမှာရင်းအက17ဖွဲ့သာရှိခဲ့ပြီးတော့ဒီနှစ်မှာတော့23ဖွဲ့ကပြဖြောပြင်มาဖြစ်ပါတယ်ခင်ဗျာ။